အားလုံးပဲမင်္ဂလာပါဗျာနော်အားလုံးပဲမင်္ဂလာပါမင်္ဂလာရှိသောမနက်ခင်းလေးပါနော်ကျွန်တော်ရဲ့ကိုမကြီးစိတ်ချမ်းသာခြင်းကိုကျမကြီးနဲ့ပြည့်စုံကြပါသည်လို့ကျွန်တော်ရဲ့ကိုမကြီးကိုဥသောပထမသူ့မကောင်းလေးတောင်းပေးပါတယ်နော်ကျွန်တော်ရဲ့ကိုမကြီးကိုကျွန်တော်နော်ဒီကောက်ကလေးကနေနော်ကျွန်တော်နဲ့ဝါသနာတူတဲ့ကိုမကြီးအတွက်ကျွန်တော်လာပြီးတော့မျှဝေပေးတာနော်ဝါသနာတူတဲ့ကိုမကြီးမျှဝေပေးတာ 3D က 3D 2D ကိုဝါသနာပါတဲ့ကိုမကြီးနော်ကိုက 2D ကနေလေးလဲစော့တယ်နော်ကနန်းကိုနော်ဗာလေးတွေဆိုရမယ်မသိဘူးဝေဝါးနေတဲ့အကူမကြီးအတွက်နော်ကျွန်တော်ရှာလို့ရတဲ့ကနန်းလေးနဲ့ကျွန်တော်ရဲ့အကူမကြီးနဲ့နော်ကနန်းလေးတွေအကြိုက်တူရင်လိုက်စော်ပါနော်အားလုံးကိုရသိခြင်းပေါက်စီခြင်းနဲ့စေနာနဲ့လာပြီးတော့မျှဝေပေးတာပါနော်ကျွန်တော်ရဲ့အကူမကြီးကိုနော်ကျွန်တော်တို့အခုကတော့နော်ဒီ like ကလေးကတော့ကျွန်တော်ရဲ့အကူမကြီးအတွက်ကျွန်တော်တို့လာမဲ့ဘက်နော်လာမဲ့ဘက်ကျွန်တော်တို့16ရက်နေ့ကနေနော်18ရက်နေ့အထိ16ရက်နေ့ကနေ18ရက်နေ့အထိဗုဒ္ဓမကျော်ဇာရုပတိနဲ့ဇာရုမွေကနန်းလေးလာပြီးတော့တင်ပေးတာเนาะအားလုံးပဲကိုကဗုဒ္ဓမကျော်ဇာရုပတိနဲ့ဇာရုမွေကနန်းကိုစော်လဲစော့ခြင်းနဲ့ဝါသနာလေးပါတယ်เนาะဝါသနာလေးပါတယ်ကိုမကြီးအတွက်လာပြီးတော့တည်တံ့မျှဝေပေးတာပါเนาะအားလုံးကိုရသိခြင်းပေါက်စီခြင်းနဲ့စေနာနဲ့လာပြီးမျှဝေပေးတာเนาะကျွန်တော်ရဲ့ကိုမကြီးကဒုတိကိုကလည်းဝါသနာပါတယ်เนาะစောရတာလည်းဝါသနာပါတယ်เนาะစော်လဲစော့ခြင်းနဲ့ဆိုတဲ့ကိုမကြီးเนาะကျွန်တော်ရဲ့ channel ကို subscribe လေးနှိပ်ထားပြီးเนาะကျွန်တော်ရဲ့ channel ကို subscribe လေးနှိပ်ထားပြီးเนาะကျွန်တော်တူတီနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့ကိုမိုင်ကိုကျွန်တော် share လေးရတဲ့ channel လေးတွေကိုနေ့တိုင်းဈေးတိုင်းတင်ပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel ကို subscribe လေးနှိပ်ထားပြီးเนาะပြီးရင်ကျွန်တော်ရဲ့ video လေးကိုเนาะ like share လက်မလေးတယောက်ချက်သေးနှိပ်ထားပြီးเนาะ share လက်မလေးတယောက်ချက်သေးနှိပ်ထားပြီးကျွန်တော်ရဲ့ကိုမိုင်ရဲ့အပေးမှုနဲ့အတူသွားမယ်ဗျာเนาะကျွန်တော်တို့ကျွန်တော်ရဲ့ဒီ video လေးကိုเนาะအများမြင့်အများတွေ့အများပေါအောင်လို့ share လို့ရတဲ့နေရာလေးမှာများများလေး share ပေးပါမယ်မျှဝေလို့ရတဲ့နေရာလေးမှာများများလေးမျှဝေပေးပါမယ်ဗျာเนาะကိုတူတယောက်တည်းတွေ့တူတယောက်တည်းပေါက်ဆိုတဲ့စိတ်ဆန္ဒကိုမထားပဲအများမြင်အများတွေ့အများပေါအောင်လို့เนาะ share လို့ရတဲ့နေရာလေးမှာများများလေး share ပေးပါမယ်မျှဝေလို့ရတဲ့နေရာလေးမှာများများလေးမျှဝေပေးပါမယ်เนาะကဲအားလုံးပဲကျွန်တော်တို့เนาะကျွန်တော်ရဲ့အကူမကြီးเนาะဝါသနာတူတဲ့အကူမကြီးလိုက်စော်မယ်เนาะကိုကဇာရုပတ်တိနဲ့ဇာရုမွေးကနန်းကိုစော်လဲစော့ခြင်းနဲ့เนาะကျွန်တော်တို့ဗာလေးဆိုရမယ်မသိတဲ့အကူမကြီးအတွက်เนาะကျွန်တော်ကလာပြီးတော့ကျွန်တော်ရှာလို့ရတဲ့ channel လေးတွေကိုလာပြီးမျှဝေပေးတာเนาะယုံကြည်တဲ့အကူမကြီးလိုက်စော်မယ်မယုံကြည်တဲ့အကူမကြီးကတော့မစောနဲ့เนาะအားလုံးကိုပေါက်စီခြင်းနဲ့စေရနာတည်သက်နဲ့လာပြီးတော့မျှဝေပေးတာဗျာเนาะကျွန်တော်ရဲ့အကူမကြီးကိုရလဲရသိခြင်းနဲ့ပေါက်လေးပေါက်စီခြင်းနဲ့ဗျာเนาะဒါကြောင့်မလို့လေကျွန်တော်ရဲ့အကူမကြီးကိုကျွန်တော်เนาะလာပြီးတော့မျှဝေပေးတာเนาะကဲဝါသနာပါတဲ့အကူမကြီးကကျွန်တော်ရဲ့ channel လေးကို subscribe လေးနှိပ်ထားပြီเนาะ channel ကို subscribe လေးနှိပ်ထားပြီဒါမှကျွန်တော်တင်နေမြတ် video တွေကိုကျွန်တော်ရဲ့အကူမကြီးကိုအမြဲတွေ့မြင်အောင်လို့เนาะ share လက်မှတ်လေးတယောက်ချက်သေးနှိပ်ထားပြီအများမြင့်အများတွေ့အများပေါအောင်လို့ share လို့ရတဲ့နေရာလေးမှာများများလေး share ပေးပါမယ်မျှဝေလို့ရတဲ့နေရာလေးမှာများများလေးမျှဝေပေးပါမယ်เนาะကျွန်တော်ဒီဘက်မှာเนาะကျွန်တော်တို့လာမဲ့ဘက်เนาะကျွန်တော်တို့16ရက်2လ2025ကနေ18ရက်2လ2025အထိเนาะကျွန်တော်တို့ share မွေးเนาะရှယ်မွေးဇာရုပတ်တီကတော့ကျွန်တော်တို့6ပတ်တီเนาะ6ပတ်တီကျွန်တော်တို့ဇာရုမွေးကနန်းကတော့64ရယ်69ရယ်เนาะ62ရယ်เนาะ64 69 62เนาะကျွန်တော်တို့ဗုဒ္ဓဘူးမကျော်ဇာရုပတ်တီနဲ့ဇာရုမွေးကနန်းဖြစ်ပါတယ်ဇာရုပတ်တီဒီ6ပါเนาะပတ်တီကြိုက်တဲ့အကူမကြီးကပတ်တီလိုက်စောပါမွေးကနန်းမဲ့တက်နိုင်တဲ့အကူမကြီးကမွေးကနန်းမဲ့လိုက်စောเนาะကိုတက်နိုင်တော့ကလေးတရားဝတ်တက်နိုင်တဲ့အကူမကြီးတရားဝတ်ပဲလိုက်မွေးပါ200ဝတ်တက်နိုင်တဲ့အကူမကြီးက200ဘုတ်ပဲလိုက်မွေးเนาะအလုံးကိုရသိခြင်းပေါက်စီခြင်းနဲ့စေနာနဲ့လာပြီးတင်ပေးတာเนาะကျွန်တော်တို့တူဒီကနန်းကိုเนาะကျွန်တော်တို့16ရက်နေ့ကနေ18ရက်နေ့အထိကျွန်တော်တို့ဗုဒ္ဓဘူးမကျော်ဇာရိုးအခွေเนาะအခွေလိုခြင်းတဲ့အကူမကြီးเนาะအခွေလေးတွေကိုပဲစော့ခြင်းနဲ့เนาะပတိကများလို့မစော့ခြင်းဘူးအခွေပဲစော့ခြင်းနဲ့ဆိုတဲ့အကူမကြီးเนาะကျွန်တော်တို့အခွေကတော့ကျွန်တော်ရဲ့အကူမကြီးကိုကျွန်တော်ကပေါက်ပေးနဲ့ကူညီပေးသွားမယ်ဗျာเนาะပေါက်ပေးလေးနဲ့ကူညီပေးသွားမယ်ဒါကြောင့်မလို့အခွေစောခြင်းနဲ့အကူမတွေเนาะအခွေစောခြင်းရင်ကျွန်တော်ရဲ့ကိုဆက်သွယ်လိုက်ပါเนาะကျွန်တော်ပေါက်ပေးနဲ့ကူညီပေးသွားမယ်ပေါက်ပေးစေနာခြင်းနဲ့ကူညီပေးသွားမယ်เนาะအခွေလိုခြင်းနဲ့အကူမကြီးအတွက်เนาะဒါကတော့တီးတန်းเนาะလုပ်ပေးထားတာကျွန်တော်တို့အခွေကဆိုရင်6ကွက်ပဲထိုးရမယ်เนาะအပူပါဆိုရင်ကျွန်တော်တို့အပူက4ကွက်เนาะဒါပဲဆိုရမယ်ကျွန်တော်ရဲ့အကူမကြီးကိုเนาะဒါလေးကိုကျွန်တော်ပေါက်ပေးစီနာခြင်းနဲ့ကူညီပေးပါမယ်เนาะအခွေစောခြင်းနဲ့အကူမကြီးကျွန်တော်ရဲ့ဖုန်းနံပါတ်961412 689เนาะ961412 689ဆိုတဲ့ဖုန်းနံပါတ်မှာเนาะဖုန်းခေါ်ပြီးတော့ပဲဖြစ်ဖြစ်
ဖုန်းမစိတ်ကနေပဲဖြစ်ဖြစ်ကျွန်တော်ရဲ့ကိုမကြီးခဏလေးလာလို့ခဏလာယူလို့ရပါတယ်ဆိုတဲ့အကြောင်းကိုကျွန်တော်ရဲ့ကိုမကြီးကိုကျွန်တော်လာပြီးတော့မျှဝေပေးပါတော့ပါเนาะကျွန်တော်ရဲ့ကိုမကြီးဖုန်းနံပါတ်တောင်းထားတဲ့အကိုမကြီးလည်းရှိရကြเนาะဖုန်းနံပါတ်တောင်းထားတဲ့အကိုမကြီးအတွက်လာပြီးတော့ပြောပြတာเนาะကျွန်တော်တို့ဘလူးမကျော်ဇာတို့အခွေเนาะဇာတို့မွေးကနန်းနဲ့ဇာတို့ပတ်တီကကျွန်တော်ရဲ့ကိုမကြီးကြိုက်နေတဲ့ရင်လိုက်စော်ပါအကြိုက်တွင်လိုက်စော်ကျွန်တော်တို့ဇာတို့ပတ်တီ6ပတ်တီเนาะဇာတို့မွေးကနန်းက6469 6နှစ်เนาะအကြိုက်တွင်လိုက်စော်เนาะကျွန်တော်တို့16ရက်နေ့ကနေ18ရက်နေ့အထိเนาะအလုံးမဲ့ဒီဘက်မှာကန်ကောင်းကြပါစေเนาะကျွန်တော်ရဲ့ကိုမကြီးကိုကျွန်တော်ညှကြရင် 3D ကနန်းလေးလာတင်ပေးမယ်เนาะဒါကြောင့်မလို့ကျွန်တော်ရဲ့ကိုမကြီးကျွန်တော်ရဲ့ channel လေးကိုမြင်တာကျွန်တော်ရဲ့ video လေးကိုမြင်တာနဲ့ကျွန်တော်ရဲ့ channel လေးကို subscribe လေးနှိပ်ထားပြီးเนาะကျွန်တော်ရဲ့ video လေးကို share လက်မလေးနှိပ်ထားပြီးအများမြင်အများတွေ့အများပေါအောင်လို့လည်း share လို့ရတဲ့နေရာလေးမှာများများလေး share ပေးပါမယ်မျှဝေလို့ရတဲ့နေရာလေးမှာလည်းများများလေးမျှဝေပေးပါမယ်ဗျာเนาะအားလုံးပဲကန်ကောင်းကြပါစေเนาะ bye bye